ရိုးလေးကကူကူနဲ့သမင်းလေးတွေကရွက်လေးရတချို့ဟာအကျရတောင်းလေးတွေကတဖြူဖြူနဲ့စောင်းတဝက်တောင်မရောက်သေးဘူးရေတွေကလည်းချိုးလို့ကောင်းရေတွေကလည်းတောက်လို့ကောင်းလွမ်းမယ်ဆိုရင်တော့မှလွမ်းသေးရကြီးဘယ်လွမ်းရမှလည်းမသိညနာကိုဖြည်းဖြည်းပြတာလန့်သွားမဆိုလို့ပါတချို့ကလည်းလဲလာတာဘာကြီးမိုးဖေရမှန်းမသိအသေးချာကြည့်ပါဗျာနှစ်ဖူးပြောင်ပြောင်ရုပ်ချောချောမျက်ခုံးမွေးကောင်းကောင်းနဲ့ဘာကြီးမိုးပါနှကမ်းမွေးလေးကလည်းငရင်ငစင်ရိုင်းနှကမ်းမွေးလေးလိုထိုးထောင်နဲ့ဘာကြီးမိုးလို့ငါအံ့ဩတယ်တချို့ဘာကြီးမိုးဖေရမှန်းမသိစဉ်းစားလို့တော့မရလူရပေါက်လာပြီတဲ့စောင်းတော့တောင်မရောက်သေးဘူးကွာငတ်တီးကဂူနဲ့ညလင်မရလဲအဲ့မှာငပြောသည်သင်မောသည်ရှိတယ်စားပြီးအဲ့နေညမင်းတို့လင်မရရံဖြစ်တဲ့နဲ့တူတယ်ကွာနော်မိမကဒီဘက်ကတရက်ပင်ပေါ်မှာအိတ်တယ်ယောက်ျားတဲတဲ့အိတ်တယ်ရံဖြစ်ကြလားစကားများလားဟိုကောင်မရင်ငယ်ထားလို့နေမှာပါကြည်ရဒါမှငတ်မများဖောက်ပြန်လို့လားကောင်လေးစိတ်ဆိုးတယ်ညာအေးဗျာတောင်လေးတွေကတိုက်တော့လေးကကြမ်းကြီးမဟုတ်ဘူးဗျဖြူဖြူလေးနဲ့ငိမ့်ညောင်းလေးတိုက်တော့နှလုံးသားတွေကိုစိမ့်ပြီးအေးသွားတာပဲဗျဒါပေမဲ့မဝတဝါမချောက်တချောက်ရွက်ချောက်ကလေးတွေကကြတဲ့ချိန်မှာသူ့ရဲ့ခြီစံလားဒါမှမဟုတ်တော့တဲ့တလိษံတကောင်ကောင်းများလားပေါ့ဝေးတွေကိုစီနဲ့ပေါ့မလန်လင်းကြရလှုပ်နေလေသမင်းစားဧည့်သည်လေးပါလေးလာရင်စကားလေးထိုင်ပြောပြီးရင်လောက်ကလေးလှုပ်ချင်းတဲ့တဏီသာကုံသွားတာအလုံးငယ်မှလည်းမသိအကောင်ထဲမှာဖော်နိုင်ခါလေးကိုဘာကောင်းမှလည်းမသိဘူးဖြစ်နှစ်ဖူးပြောင်နဲ့ရပ်ပူသားမဲနဲ့ကောင်လို့ပဲထင်တယ်ပေါ့ဗျာဒါပေမဲ့နေငါနားမလဲဩစကားတွေတင်ပေးပါမယ်နဲ့နင်းကိုချစ်တယ်နဲ့ရမ်းချစ်တယ်အဲ့လိုပဲပြောပါခင်မရေဩစကားများတင်ပေးပါမယ်တို့လည်းပဲကင်စကားတတ်ချင်နဲ့ကိုစားမစားမိမလန့်ခေါ်သေးတယ်အဲ့ဒီမှာငါပြောသေးတယ်တဲ့လာတဲ့ကောင်မလေးကမလာဘူးဒီကောင်ချော့ဒီမှာရောငါပြောသေးရလာစားလက်အဲဒီနေ့ရာသီဥတုကလည်းပူပါလေးရောက်လာတယ်အေးပိုင်းလေးရော့တော့ကြငှက်တော်တွေလဲ10ကောင်15ကောင်လောက်လာတယ်ဗျာနော်မီးရှည်ကြီးတွေနဲ့သင်္ဘောသီးတိတ်ကြိုက်တာဒီကောင်ငါပြောသေးသင်္ဘောသီးတာကြိုက်တာသူ့အတွက်ကရေတွေကလည်းတောက်စီရပေါ်တော့ဒီကောင်လေးပြောပြီးပြဒီနှစ်တော့သူပြောတာလေးပဲတွေ့ရင်ကျင်တဲ့ဆို